ကျွန်တော်လောက်ချင်နေ experiment လောက်ချင်နေတဲ့အားတွေလည်းပါတယ်ဒီဘက်ကအတန်အနေနဲ့တစ်ခါရရင်ခွေနှားထောင်ရင်တော့ခွေထဲမှာတော့ကြားမှာပေါ့နော်မင်္ဂလာပါကျွန်တော်ChanAWin ဝင်ပါကျွန်တော်ဒီအခုဒီ BeyondDreams album ကိုဒီတခွေလုံးဟို music ပိုင်းပေါ့နော်တာဝန် UB produce လုပ်ပြီးတော့ကျွန်တော်ဒီခတ်ပေးထားတယ်ပေါ့နော်ဆိုတော့တခွေလုံး music produce လုပ်တဲ့အပြင်ဒီတခွေလုံးကလည်းပြောရရင်ဟိုကျွန်တော်လည်းကျွန်တော်ချေကျွန်တော် idea ပဲပေါ့နော်တခွေလုံးtheme เนี่ยซะตะขุยลงเนี่ยကျွန်တော်တွားခြင်းเนี่ยအကြောင်းအရာတွေအားလုံးစူးစီးပြီးတော့တင်ဆက်ထားတဲ့ခွေပေါ့เนาะဒီခွေကတော့ကျွန်တော်တို့ဒီ Beyond Dreams လို့နာမည်ပေးထားတယ်ဆိုတာကတော့ artist ကအားလုံးပေါင်းတကယ် main artist 12ယောက်အပြင်အပါအဝင်ဟိုနောက်ထပ် featuring နောက်ထပ်2ယောက်ထပ်ပါတယ်ပေါ့เนาะအားလုံးပေါင်း14ယောက်လူငယ်14ယောက်ပါပါတယ်ပေါ့เนาะဆိုတော့ဒီခွေကတော့ကျွန်တော်တို့ရဲ့ဒီဘယ်လိုခေါ်မလဲလူငယ်တွေအတွက်ဟိုခွန်အားပေါ့နော်အားလုံးရဲ့အိမ်မက်တွေအားလုံးအိမ်မက်တွေနောက်ကိုလိုက်နေတဲ့လူငယ်တွေအတွက်ရည်ရွယ်ပြီးတော့မှဒီခွေလေးကိုလှုပ်ဖြစ်ထားတာပေါ့နော်အာဒီကတော့ကျွန်တော်ရဲ့ပေါ်တာဟိုကိုပိုင်ဆိုရှိတယ်ဒါဂီတာရဲ့ဒါ post ပေါ့နော်ဆိုတော့ तू ကကျွန်တော်ဟိုဒီဟိုလောက်ကအာဒီနှစ်ဆန်းပိုင်းလောက်ကကျွန်တော်တို့ဒီ album လေးတစ်ခုလောက် run มาလာပေါ့နော်ဒီတခွေလုံးကို music produce လုပ်ပြီးတော့ကျွန်တော်ဟို producer အနေနဲ့လုပ်ပြီးတော့တော့တခွေလုံးထုတ်လို့လုပ်ကြည့်ပါလားပေါ့သူတို့ဒီဂီတာအပ်အတွက်တင်ရင်လို့ဆိုတော့ကျွန်တော်အဲ့ပထမရှေ့ပိုင်းကတော့ကျွန်တော်တိတ်ပြီးတော့မှုကလည်းမလာတော့လေအစားတော့ဖြစ်ပါမလားပေါ့အမ်တိတ်တော့မလုပ်ချင်ကျွန်တော်အင်တင်တင်ဖြစ်သေးတယ်ဒါပေမဲ့ तू ကဟိုကိုချမ်းဒီခွေကလုံးဝကိုချမ်းလေးကိုချမ်းချေကိုချမ်းလက်ကြိုက်တာလို့ကျွန်တော်တို့ကဒီ creation process မှာဘာမှဝင်ပြီးတော့မပါဘူးကိုချမ်း idea နဲ့ကြိုက်တာပုံဖော်လို့ရတယ်ဆိုတော့ကိုကအဲ့ဆိုကဲအဲ့ဆိုလည်းဆင်းလိုက်လည်းကြိုက်ပြီလေးပေါ့နော်ဒါမျိုးဆိုရင်တော့ကိုလို့ချင်တာလည်းလုပ်လို့လည်းရတယ်ပြီးတော့သူက trend တွေဘာတွေလည်းမလို့ဗျာဆိုတော့ကျွန်တော်ပုံဖော်ခြင်းတဲ့အတိုင်းပဲအခွေရဲ့အကြောင်းအရာ theme နေရာစဟိုသူများ idea နောက်ကိုပုံဖော်မှုဖွင့်တဲ့ကိုလို့ချင်တာပဲကိုလို့လို့ရမယ် album တစ်ခုဆိုတော့ဒါကျွန်တော်လည်းလက်ခံလိုက်တာပေါ့နော်လက်ခံရင်းနဲ့ဒီဟာကိုလုပ်ဖြစ်သွားတာဆိုတော့အလုံးပေါင်း6လကျော်လောက်တော့ကြာသွားတယ်ပေါ့နော်ခွေထဲမှာကတော့ music ပုံစံအဓိက main ကတော့ hip hop album ပေါ့ hip hop album ဆိုပေမဲ့ကျွန်တော်ကြိုက်တဲ့ပုံစံတွေထဲမှာဒီခွေမှာဒီ old school classic break beat တွေဘက်ကိုပို့ပြီးတော့သွားထားတယ်များတယ် sampling တွေများတယ်ဆိုတော့ကျွန်တော်ညီတော်ကကြားခဲ့တဲ့ကြီးပြင်းခဲ့တဲ့ beat ပုံစံမျိုးတွေပေါ့နော်အဲ့ဒီကောင်တွေကိုမှာဒီ old school ဒီ elements တွေကိုမှာဒီဘက် modern ဖြစ်တဲ့ဒီဟိုပေါ့ sample တွေအတန်လေးနဲ့ပြန်ရောပြီးတော့ကျွန်တော်ကလိကြည့်ထားရရှိတယ်ရောတာလုံးဝ old school လုံးဝ pure old school မဟုတ်ဘူးဗျာဟိုကျွန်တော်လုပ်ချင်နေ experiment လုပ်ချင်နေတဲ့အားတွေလည်းပါတယ်ဒီဘက်ကအတန်နေတဲ့တခါရရင်ခွေနှားထောင်ရင်တော့ခွေထဲမှာတော့ကြားမှာပေါ့နော်ဆိုတော့ဒီဘက်က trap တွေကအတန် element တွေနဲ့ပါတယ်ဒီဟာနဲ့ old school element တွေနဲ့ရောပြီးတော့ဥမာ old school ဘက်ကဒီ old school ဒီဟိုရင်တော့ 80s 90s ဆိုတာဒီ so step တွေ hits the loose so a breath အတန်လေးပေါ့နော်အဲ့လိုတန်နေတဲ့ဒီဘက်က trap တန်နေတဲ့ပြန်ရောပြီးလှုပ်ကြည့်ထားရလဲပါအဲ့တော့တခွေလုံးပြောင်းဆန်အောင်တော့ကျွန်တော်ကိုယ့်ကိုကလိထားတာပေါ့နော်နောက်ပြီးတော့hip hop တွေပဲမဟုတ်ဘူးဒီတန်းမှာနည်းနည်းဒီတန်းမှာလုံးဝ hip hop နဲ့မဆိုင်ဘဲနဲ့ကိုလှုပ်ထားတဲ့ချင်းတောင်းနှစ်ပုတ်လောက်လဲပါတယ်အဲတပုတ်ကတော့ကိုရောရဲ့အဲပကံပြားပြန်ဆိုတဲ့ချင်းဆိုတော့ဒီချင်းက album စလုပ်ထဲကကျွန်တော်ကိုဒီဟိုကကိုပိုင်ကဒီခွေအတွက်ကို artist တွေရွေးခိုင်းတဲ့အချိန်မှာ artist တွေရွေးခိုင်းတဲ့အချိန်မှာအစတော့ကျွန်တော်တို့ artist တွေရွေးထဲမှာ hip hop artist တွေပြင်သူပြထဲမှာတချို့ alternative ဆိုတဲ့ artist တယောက်နှစ်ယောက်လောက်ကျွန်တော်တွေ့တယ်တွေ့တော့ကျွန်တော်စေကူးရသွားဒီခွေထဲမှာ hip hop ထဲမှာကျွန်တော်ဘာမှမဆိုင်ဘဲနဲ့တချင်းတပုတ်နှစ်ပုတ်လောက်ကိုကျွန်တော်ထည့်ကြည့်ခြင်းတယ်ပေါ့နော်ကျွန်တော်ဘာကို inspire ဖြစ်လဲဆိုတော့ဟိုရင်တော့ကိုဟိုကတော့ Queen Channel လောက်သွားတဲ့ဒီ acid sample ခွေ mistake way တော့အစာမကြည့်ဘူးထဲမှာဒီကိုကိုင်တို့ပါတဲ့ query တချင်းတပုတ်ပါဆိုတော့အဲ့လိုမျိုးပေါ့နော်ဘာမှဟို hip hop နဲ့ဟိုမဖြစ်တဲ့မဖြစ်ဘဲနဲ့တတ်တက်ကြီးတပုတ်တတ်တက်ခြုံပြီးပါလာတဲ့ဟာမျိုးဆိုတော့ဒီချင်းနဲ့ကျွန်တော်ကနှိုင်းရှင်ပြီးပြောတာမဟုတ်ပါဘူးဆိုတော့ဒါပေမဲ့အဲ့ဒီ recipe ပေါ့နော်အဲ့လိုမျိုးလုပ်ကြည့်တာကျွန်တော်ပါလုပ်ချင်တယ်ခွေထဲမှာဘာမှမဆိုင်ဘဲနဲ့အဲ့လိုတတ်တက်ပေါ့တပုတ်နှစ်ပုတ်လောက်ကိုကျွန်တော်ထည့်ကြည့်ချင်တယ်ပေါ့ထည့်ကြည့်တယ်အဲ့ကိုရောတချင်းတပုတ်ပါသွားတယ်အဲရဲဝင်အောင်ဆိုတချင်းကတော့အဲ့လိုမျိုးလုပ်မလို့ဒါပေမဲ့သူတချင်းကတော့အဲ့လောက်ကြီးဒိတ်ဟို alternative verb တွေပါအရင်မသွားပြဘဲနဲ့ popဘလောက်ပဲဖြစ်သွားတာပေါ့နော်ဆိုတော့ဒါကလည်းကျွန်တော်ဒီအခွေထဲမှာဒီ hip hop သချင်းဆက်တဲ့ပုံထဲမှာညှက်ထည့်ထားတဲ့ recipe တစ်ခုပေါ့နော်ဆိုတော့ကျွန်တော်လိုချင်တဲ့သွားခြင်းတဲ့ပုံစံလေးတစ်ခုပါမမရရရလို့ကတော့ the entry တူတူကြီးတော့မဟုတ်ပါဘူးဆိုတော့ဒီ album ကတော့ကျွန်တော်လက်ကျွန်တော်ခြေလောက်တာဆိုတော့ဒီ artist တွေကိုကျွန်တော်လိုချင်တဲ့ဟာလေးတွေကျွန်တော်
လုတ်ခိုင်းနေပေါ့နော်ပြောပြောတယ်ဆိုတချို့တချင်းနေဆိုရင်artist တွေကခါလိုက်ရင်ကျွန်တော်လိုချင်တာဟိုခါလိုက်တော့ရေးရခတ်နေရမျိုးရှိတယ်ဥပမာဗျာဒီဟိုမှာဆိုရင်ဒီ little monkey တချင်းဆိုရင်သူတော်နည်းနည်းလေးbeat type ကသူ sonya type နဲ့မဖြစ်ဘူးကိုချမ်းကျွန်တော်ရေးလို့မရအောင်ဆိုတော့ကျွန်တော်သူ့ရုံနဲ့သူတချင်းတွေလည်းနားထောင်ကြည့်တော့မဟုတ်ဘူးလိုက်တယ်မင်းလိုက်တယ်ဒီလိုလေးရေးကြည့်ပါလားကျွန်တော်အစားတွေအဲ့တချင်းပေါ်မှာကျွန်တော် melody ရရှိပြီးသားကျွန်တော်စဉ်းစားထားတဲ့ melody ရှိထားပါဘောနော်ဆိုတော့ကျွန်တော် melody ရတယ်ပေးထားတော့အဲ့ပေါ်မှာသူစာသားလိုက်ချို့ရလေးထည့်ရသူ general rap တွေကသူ idea နဲ့သူ set ထည့်တာပေါ့ဆိုတော့သူနည်းနည်းခတ်နေရပေါ့ဒါပေမဲ့ကျွန်တော်သူ့ရုံနဲ့အတွက်ကြောင့်မဟုတ်ဘူးလုပ်ကြည့်ပါ never ကျွန်တော်လည်းတချို့ idea လေးပေးတော့သူစတော့သိညင်မလားမသိဘူးဒါပေမဲ့နောက်ဆုံးတော့သူရေးစူးစမ်းပန်းစားရေးလိုက်တော့နောက်ဆုံးတော့ကျွန်တော်လူချင်းတဲ့ဟိုကလည်းထွက်တယ်ဗျာပေးချင်တဲ့ message လည်းထွက်တယ်ဆိုတော့အဲအဲ့လိုတချင်မျိုးလေးတော့ပါပါတော့ဆိုတော့ကိုကိုရင်လည်းဟို music ဟိုပါပဲဆိုပေမဲ့ music ပိုင်းမဲ့ဆိုပေမဲ့ကျွန်တော် lyrics ပိုင်းတွေရောဟိုတက်နိုင်သလောက်ကျွန်တော်လိုက်ပြီးတော့ဝင်ကူပေးတယ်တချို့တချင်တွေဆိုလည်းဟိုသူတို့ရေးထားအဆင်ပြေပြီးကျွန်တော်နားထောင်ပေးတယ်တချို့တချင်ဆို harmony ပါဝင်ဆိုပေးတယ်ဘယ်လိုခေါ်မလဲဟိုနားထဲမှာကြားတဲ့အတန်တွေပါလိုရင် shout out တွေပါဆိုဝင် on လိုက်တာပဲခုနကိုရောတချင်ပါဆိုခလေးမှာ chorus မပါဘူးအဲ့တချင်အဲ့ chorus နေရာမှာဆိုရင်ကျွန်တော်ဝင်ပြီးတော့ shout out တွေ on လာတာပေါ့နော်တချို့ရဲဝင်အောင်တချင်တွေပါဆို background harmony တွေပါဆိုရင်ကျွန်တော် grind ပဲလိုအဲ့ဝင်ဆိုလိုက်တယ်အဲ့လိုမျိုးတခြားပုံတွေမှာနှစ်ပုံသုံးပုံပါသေးတယ်တချို့ကတီးတီးသာသာရှိတယ်တချို့ကမတီးသာဘူးအဲ့လိုလွင်လို့သလို shout ပြီးတော့ on ထည့်ရတော့ဆိုတော့ကျွန်တော်အခွေဖြစ်တဲ့ကိုလကုချေအကုန်လုံးထိုင်တိုင်းကျဲထားပါဘောเนาะအဲ့တော့အားလုံးကတခြင်းအားလုံးကတော့မတရားဖြစ်စီညကစရပြောမှဖုံထားလို့မရသွေးကြောရဲမှာလှက်ပနေတယ်ငါ့ရဲ့ music series အခုချိန်ခုံထားအော်သူဟာနဲ့သူတော့သူရတာလေးနဲ့သူတော့ရှိကြတယ်သူပုံစံနဲ့သူရှိကြတယ်ဆိုတော့အားလုံးကတယောက် music ကောင်းကြတယ်ဘောเนาะဆိုတော့ကျွန်တော်လည်းဒီကွာနေပြီးတော့ဂီတနေပြီးတော့ပြတဲ့ artist list ထဲကနေပြီးတော့လည်းကျွန်တော်စိတ်တိုင်းကြားတဲ့လူကိုယူလိုက်တာဘောเนาะဒါဂီတကသူတို့နဲ့အလုပ်တွဲလို့ဖို့ဒီလူဒီလူတွေရှိမယ်ကိုချမ်းသူတွေနဲ့အဆင်ပြေမလဲဆိုတော့ကျွန်တော်ဒါကျွန်တော်တို့အဆင်ပြေမဲ့လူကိုကျွန်တော်အကုန်လုံးချပြီးတော့ရွေးလိုက်တာပေါ့နော်တချို့လဲမရွေးပြီးတော့မပါဖြစ်တဲ့လူတွေလည်းရှိတယ်ဆိုတော့ဒီခွေကတော့ဒါဒီခွေနဲ့ကျွန်တော်တို့အလိုက်ဖက်ဆုံးလို့ရွေးထားပြီးတဲ့ artist တွေဖြစ်တဲ့ကြောင့်အားလုံးကတော့သူကနဲ့သူတော့အဆင်ပြေကြတယ်နောက်ပြီးတော့ကျွန်တော်လိုချင်တဲ့အရာတွေကိုလည်းဟိုအားလုံးကစူးစမ်းပြီးတော့တတ်နိုင်သလောက်ဝိုင်းပြီးတော့သူတို့ကူပြီးတော့ရေးပေးကြကျွန်တော်ကအစားတွေကဒီခွေကို album ကျွန်တော်အကြောင်းက theme မှာချထားပြီးပြီးသားကိုဒီလို theme နဲ့သွားကျင်နေပေါ့နော်ဆိုတော့အစပထမပိုင်းကတော့ဘယ်လိုခေါ်မလဲဟိုကျွန်တော်ဟို EP လို့ album အသေးလေးလုံးမလို့ပဲအိမ်မက်တွေအကြောင်းရေးမယ်လူငယ်တွေရဲ့မျှော်လင့်ချက်တွေအိမ်မက်တွေယုံကြည်ချက်တွေအကြောင်းရေးမယ်ဆိုတော့ဒါပေမဲ့အခုက EP ကနေပြီးတော့ album အကြီးပေါ့ဖြစ်သွား12ပုဒ်လောက်ပါမယ်ဆိုတော့ဟို album တစ်ခုလုံးတော့ဒီအိမ်မက်တွေအကြောင်းနေပြီးပဲတော့ပြောနေတော့မဟုတ်သေးဘူးပေါ့နော်ရတယ်တချို့ artist တွေကိုလည်းပြောတယ်ဟိုတချို့ဟိုကမဖြစ်တဲ့လူဟိုစင်မပြေတဲ့လူကကိုယ့်ကိုကြိုက်တဲ့အကြောင်းတပုတ်လေးပေါ့ပြီးရေးလို့ရတယ်ပြဿနာမရှိဘူးအရင်ကကျွန်တော်ဒီခွေတော့မပါချင်တာကဒီ sex တွေ love တွေ drugs တွေအကြောင်းမှုန်ထုံနေအောင်ရေးတဲ့အကြောင်းမျိုးတွေအဲ့လိုမျိုးတွေဒါမပါချင်တာဒီခါလာမှာပေါ့နော်ဆိုတော့အားလုံးတို့အတိတ်ပဲရှိတဲ့ခွေတွေတခွေဖြစ်ချင်တယ်ထုတ်ချင်တယ်ပေါ့နော်ဆိုတော့အဲ့တိုင်းကို artist တွေအကုန်လုံးကရအောင်သူတို့ကျွန်တော်ရဲ့ဟိုလိုချင်တဲ့စံတော်သူတို့ရအောင်ချင်းကပ်ပြီးရေးပေးကြတယောက်တစ်မျိုးစီသူတို့ idea လေးတွေသူတို့ရဲ့အမြင်လေးသူတို့ဒီခက်မှခံစားနေရတဲ့ feeling တွေသူတို့ရင်ထဲကဟာတွေပေါ့နော်သူတို့မတက်နိုင်သလောက်ပေါ့သူတို့လုံးသူတို့မှလောက်ခွင့်ရှိတယ်လို့ပေါ့အဲ့ဒါကိုသူတို့ရအောင်ပေါ့ဖို့ဒါကိုသူတို့ရေးကြတယ်ပုံစံလေးတွေသူတို့ရင်းနေတယ်ဖော်ထုတ်ကြတယ်ဆိုတော့အားလုံးကသူတယောက်မျိုးစီတော့သူ့ဘာနဲ့သူတို့အစဉ်ပြေးကြကောင်းလဲကောင်းကြတယ်တော်လဲတော်ကြတယ်ပေါ့နော်အားလုံးကိုအားရပါတယ်ဘယ်ညာသလန်လက်မမလေးလောကကြီးကပြင်ပေးမယ်မင်းကချင်းကြရင်ငါတောင်းလို့နားလည်းမပင်လေးပဲဒီကိရှိဒါတော့100% ကြီးအားရတယ်လို့ပြောရင်တော့လေဒါကြီးကတိတ်တော့တဘာမကြောက်ဘူးပေါ့နော်ညာရကြပဲဆိုတော့ဘယ်လိုခေါ်မလဲဒီသူများဒီအမှုမြန်ဖန်တီးရဆိုတာခါလေကိုယ့်ရင်ထဲကအရာကိုတော့မှကိုပုံဖော်တဲ့ခါကျရင်အမြန်တထက်သေးပုံဖော်နိုင်မှုကအမြန်မလွယ်ကူဘူးလေကိုကကိုပုံဖော်ရင်တော့မှဆိုတော့ဒီဟာကျတော့ကိုယ့်ရင်ထဲကဖုံဖော်ခြင်းတဲ့ပုံစံကိုတခြားလူနဲ့တဆင့်ကနေတဆင့်ဖြတ်ပြီးပုံဖော်ရဆိုတဲ့အခါမှာတော့ဟိုတထက်ရတဲ့တော့ဒီပုံစံနဲ့တော့စိတ်ကူးတိုင်းဒီပုံစံနဲ့တော့မဟုတ်ပေမဲ့ဒါပေမဲ့တတ်နိုင်သလောက်နှိစက်တဲ့ရာခိုင်နှုန်းတော်တော်များများအထိကိုပုံဖော်လိုက်နိုင်တယ်ပေါ့နော်အဲ့ဒီတော့ကျွန်တော်ရာခိုင်နှုန်းတော်တော်များများကြီးကိုတော့အားရတယ်ကျွန်တော်သွားခြင်းနဲ့တင်မျိုးလေးလည်းဖြစ်သွားတယ်ပေါ့နော်အဲ့တော့အားလုံးအားရတယ်လို့ပြောအောင်တော်တော်လေးalbum နားထောင်တဲ့လူငယ်တွေအတွက်ကတော့ကျွန်တော်တို့ကအားလုံးလူတိုင်းမှာကျွန်တော်တို့ကအိမ်မက်တွေကိုစီရှိကြတယ်ဗျာပြီးတော့ဒီအိမ်မက်တွေကိုသွားတဲ့လမ်းကြောင်းနေရာလည်းအများအားတော့ချုံးဝင်နေတာမဟုတ်ဘူးအဲ့တော့ခုမှရှိတဲ့ညီမချင်းတွေစိတ်ကူးစိတ်တန်းနေရှိမယ်ခုမှစာနာပြင်းပြမှုတွေရှိမယ်ယုံကြည်ချက်ခိုင်မာမှုတွေရှိမယ်ဆိုရင်ကျွန်တော်ဒီအိမ်မက်တွေကိုတော့ကျော်လွန်သွားနိုင်လိမ့်မယ်လို့ကျွန်တော်ကပြောချင်ပါတယ်ဆိုတော့ဒီ album ရဲ့ရည်ရွယ်ချက်ကလည်းအဲ့လိုမျိုးယုံကြည်ချက်ခိုင်ရမှာနဲ့ပန်းနိုင်နေစီရှောက်နေတဲ့ dreamers တွေအတွက်ပေါ့เนาะအားလုံးရည်ရွယ်ပြီးထုတ်ထားတဲ့ album ဖြစ်တဲ့အတွက်ကြောင့်အားလုံးကိုဒီ album နဲ့အားစီးတစ်ခုလည်းကျွန်တော်ဖြစ်စေချင်တယ်ပေါ့เนาะဒီ album ကိုနားထောင်ပြီးတော့
တခုခုအားရှိသွားရဲဆိုရင်ကျွန်တော်လောက်ကကျွန်တော်နှက်တယ်ဂျင်းနဲ့ပါတယ်ပေါ့နော်ဆိုတော့ဒီ album လည်းအခုဒီ GMM record ကနေပြီးတော့ကျွန်တော်နဲ့ပူပေါင်းပြီးတော့ထုတ်လုပ်တယ်ဆိုတော့ဒီ guitar app မှာနှာထောင်ရမယ် guitar app ပြင်မကောက်ဘူး BeyondDreams international platform တွေမှာလည်းနှာစပြီးတော့နှာထောင်လို့ရနေပါပြီလို့ကျွန်တော်ပြောချင်ပါတယ်